Nie Austria, gong kin chen ga, hui zhong wu ba, nai su yan du, wai la do ga, ku an zhe ku shang ma. ကျေးဇူးတော်ပေါင်းနှင့်ပြည့်စုံတော်မူသောဘုရားကုရုရှင်မြတ်ဖျားဤချမ်းတော်ပါတုံးဝင်ရောက်ရှိလာကြသည့်သာသမိတို့ကိုတနာကရုဏာဖြင့်ကြည်ရှုဆောက်ရှောက်တော်မူပါကုရောပေါ်၌တည်လျက်နေဖြစ်စီမတည်ပင်နေဖြစ်စီကြီးကြပ်ကျွလို့မိသောပြည်များတို့ကိုအခွင့်လွှတ်တော်မူပါယုံကြည်ခြင်းမျှော်လင့်ခြင်းချီးလေးမြတ်ခြင်းတရားတို့ကိုဘုရားတည်တာ၌တိုးတက်များပြားစေရန်ကုရောရှင်ကူညီဆောင်မတော်မူပါအသက်တာကိုကုရောရှ
မှာပါကာယ၌ဆွဲကန်နေသောယောဂဝေဒနာဝိညာဉ်၌ဆွဲကန်နေသောယောဂဝေဒနာအတွင်းစိတ်နှလုံး၌ဆွဲကန်နေသောယောဂဝေဒနာများနေတကားစီယုံစီကံများ၌ကုသခြင်းခန္ဓာရသောသူတို့အားလည်းကျမ်းမာခြင်းခြေစတော်ပြေသနာတော်မူပါဝိညာဉ်အတွက်ခက်ခဲစွာယုံကံနေရသောမိသားစုများအတွေ့တတိယဆုတောင်းပေးပါれနေ့စဉ်မပြတ်အလိုရှိရသောအရာစာများဘုရောရှင်ပေးသနာတော်မူပါဘဝတတ္တ၌အမျိုးမျိုးသောနှိမ့်ဆက်ညှင်းဆဲခြင်းတို့နှင့်ကြွေကြုံနေရသောလူပုဂ္ဂိုလ်အယက်ဒေတာများအတွေ့တတိယဆုတောင်းပေးပါれဖရာကြွေကြုံနေရတဲ့ဒုက္ခဆင်းရဲအခက်ခဲများမှအမြန်ဆုံးလွတ်မြောက်စေရန်ဘုရောရှင်မြတ်ဖရာကုညီဆောင်မတော်မူပါတပည့်တော်တို့အားလည်းယခုတောင်းလျှောက်သောဆုကျေးဇူးတော်များနှင့်တောင်းလျှောက်ရန်မြေလျော်သောဆုကျေးဇူးတော်များတို့ကိုကိုရောရှင်သိမြင်တော်မူသည့်အတိုင်းပေးသနာတော်မူပါပါကရုဏာရှင်ယေရှုထံဆုတောင်းမြတ်တာယေရှုမာရိယာဆုစေကျွန်တို့အားညီသက်ခြင်းကိုပေးသနာတော်မူပါယခုလက်တော်တောင်းလျှောက်ရာများကိုပေးသနာတော်မူပါယေရှုမာရိယဆုစေကျွန်တော်၏အင်းတော်ဆုများပေါ်ပေါ်များစွာကောင်းချီးမင်္ဂလာကိုသွန်လောင်းပေးတော်မူပါကျွန်တော်အားယေရှုတော်များနှင့်ပြည့်စုံစေပြီးအထူးဆုကျေးဇူးများခံစားနိုင်ခွင့်ကိုပေးသနာတော်မူပါသာဝရအဖဖရာနေစင်မပြလို့ရှိရသောအရာစားများကိုပေးသနာတော်မူပါဟိုယေရှုပေါင်းလုံးများနှင့်ငါများကိုပေါင်းများစေတော်မူပါအမိမေတော်သာသမီတို့သည်တရားဓမ္မနှင့်ညီနေတိုင်းလင်ဆောက်ခဲများပင်စားဖွဲ့သို့ပြောင်းလဲပင်မည်ဟုမေတော်ထင်ရှားပြခြင်းကအမိရှိတကယ်သို့ပြောင်းလဲစေတော်မူပါ။ဟိုအဖတန်စုစေသာသမီတို့နေစဉ်နေရာဝန်ရည်အတွက်ယုံကံလုံးရှောင်းများကိုအမြဲပါဝင်ကူညီတော်မူပါโอ้กรุณาရှင်เยซูโคโรไรเฮนามาพอสตินาอาอเนยดิกะจะยอกสินโคโรอิตนาชินปุงโนอากอมยูจิตเสทาโดไอนาสุกุลกังญูกุลกังอเนยมะกินโนสินนีหุกะลีรอพุเกบาติโอ้ตนาชินกรุณาရှင်เยซูตะบีรอโรดีโคโรอิปุงโนอากอมยูลิตินทาบาติกรุณาရှင်เยซูเกมาตนาโรมูบายဟန္နာမဖောစတိနာဤယူပါယုံဤကဘာသာတော်အားဇခတ်စီခြင်းငါရောက်လာတော်ကောင်းကင်တမန်တော်အားတနာတော်မူပါမည်အကြောင်းတောင်းပန်တော်လဲကောင်းကင်တမန်မှာလျှော့ပြီးခြင်းမရှိပါကိုရောတိုင်းညစ်ပေးသောတနာချင်းကရုဏာစေပရိယာဖြင့်တရားမြတ်သောဇခတ်ခြင်းကိုဆက်လက်ဆောင်ရွက်ပြီးအဘာသမီးတော်မှာဆလွတ်သောကောင်းကင်တမန်ပင်လင်အာယိကိုခဲ့ခြင်းတို့ရောက်ရပါသည်။ဟ
ိုသခင်သာသမိတို့သည်ယခုဝေဒနာခြင်းကုနာစေပရိအားယေဆုပါမည်ကျွန်ုပ်တို့ယံသူများအားဆွေရင်ကုခံစေတော်မူပါကိုရိုင်းမှုများလာသောသွေးတော်အားဖြင့်လွှမ်းခြုံကာကွယ်တော်မူပါယဟနာမဖို့စတီနာကျွန်တော်ဘုံကဆွတောင်းပေးတော်မူပါဘုညင်များတွင်ဆွတောင်းမြတ်တာဟိုသခင်ဖရာကိုရောဤတန်ပြီးတော်စစ်စစ်မြတ်တာဖြင့်အပြည့်တဲ့အလုံးကိုသနာတော်မူ၍ကိုရောဤတန်မြတ်တော်မူသောလမ်းကိုပို့ဆောင်တော်မူပါနတ်ဆိုဤစံတကတ်ခြင်းမှကာကွယ်တော်မူပါမိုင်းသူစေများကိုပြုလုပ်ပြီးသူများအားလုံးကိုကယ်တော်မူပါကိုရိုင်းတနာချင်းကုနာတော်ကိုသူတို့တို့ပေါ်သို့လွှမ်းခြုံစေတော်မူပါကျွန်ုပ်၏သခင်ကျွန်ုပ်၏ပြကျွန်ုပ်၏ယေရှုကရုဏာရှင်ယေရှုကရုဏာပေါင်းတို့၏ဘုရင်ကိုရောအာယုံချီအားကိုပါသည်ယေရှုမာရိယာဆစ်စဲအားချစ်ပါ၏ဝိညာဉ်များကိုကယ်တင်တော်မူပါအာမင်ကရုဏာရှင်ယေရှုစေပတိအတူတကွဆေးကြလျက်ကရောမြတ်မင်္ဂလာကိုဝတ်ပြုကိုးကွယ်ကြရအောင်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ဤနာမတော်မြတ်၌အာမင်ကောင်းကင်ဘုံ၌ကဝိတောသောကျွန်ုပ်တို့၏ပါကရိုင်းနာမတော်အာယုတည်နေခြင်းရှိပါစေသောကရိုင်းနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ပြည့်တကယ်သောပြည့်စုံပေါ်၌လည်းကရိုင်းလိုတော်သည်ပြည့်စုံပါစေသောနေစမပြလို့ရှိရသောရာစာတို့ကိုကျွန်တော်တို့အိုင်းနေနိုင်ပင်ဝေဒနာရောမူပါကျွန်တော်ကိုကြည်ကကျွန်တော်သောသူတို့အားကျွန်တော်ခုနှစ်တကယ်သူကျွန်တော်တို့ပြည်များကိုလည်းခွင့်လွှတ်တော်မူပါနောက်ဆက်ခြင်းဘုရနာကျွန်တော်ကိုပါဝင်ခြင်းရှိစေပါလျက်မကောင်းသည်များနှင့်ကင်းလွတ်စေတော်မူပါအာမင်ကောင်းကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေသတည်းသာကိနိကေမနိုင်ကဝိတောမူယေမိမာကာရိကေမလီမမြတ်တော်မူသည်ဝိကေမယဝနနာပရတိနေရောမသောယေရှုတိလေမမြတ်တော်မူသည်မြတ်စွာဘုရား၏မေရောသေရှင်သောမာရိယာယကုမဆာ၍တေဂာနိရိပြည့်ရှိသူကျွန်တော်ဘုမဆုတောင်းပေတော်မူပါအာမင်အားလုံးစုံကိုတတ်နိုင်တော်မူထားသောမောမြေလူကိုဖန်ဆင်းတော်မူထားသောသောပြံကိုယုံကြည်လျက်ဆင်ရှိပါ၏။ခမည်းတော်၏တပါးတော်သားတော်ယေရှုခရစ်သူကျွန်ုပ်တို့၏ခင်သည်တန်ရှင်သောဝိညာဉ်တော်အဖြစ်ပရိသတ်တော်မူ၏ကညာမာရိယာမှာပါမြင်တော်မူသည်။ဘောဆင်းပြလိုက်တွင်မြင်လိုက်တဲ့ဒုက္ခစရိယာခြင်းခံတော်မူ၍ဒီစိန်၌တထသဖြင့်သရတော်၏အလောင်းတော်ကိုသင်ကြွသည်။အာနယရတ်သောစင်ကြောတော်မူ၏တကြနေတွင်သူတို့စမရှင်ပြန်ထမြောက်တော်မူသည်။ကောင်းကင်ဘုံသို့တတော်မူ၏အလုံးစုံကိုတနိုင်တော်မူသောခမည်းတော်ပြားလျက်ပမာထိုင်၍နေတော်မူသည်။သူမရှိသူတဲ့သူတို့ကိုစင်စင်ကြောတော်မူ၏ဆက်လာတော်မူလိမ့်မည်။ဤကြောင့်သူတို့ကိုယုံကြည်လျက်ချင်းရှိပါ၏။သက်ရှင်သောဝိညာဉ်တော်ပြားကို၎င်းသက်ရှင်သောကတလေသင်တော်ကို၎င်းသူတို့သူများပေါင်းတို့သည်လုံးဝရည်ပြည့်၍အချင်းချင်းကျုပ်တို့ကိုခတ်ဆာရသောအပြည့်သူများကိုလွတ်သောကိုယ်ခန္ဓာရှင်ပြန်ထမြောက်မည်ကြောင့်အစဉ်ထရသက်ရှင်မည်ကြောင့်တို့ကိုလည်းယုံကြည်လျက်ချင်းရှိပါ၏အာမင်ကရုဏာရှင်ယေရှုစိတ်ပတိပထမထောက်ရှုပရာချေခြေခွဲပွဲသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြဆို။ကိုထာဝရဖျားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ဖြေဖို့ရန်တွေ့ကိုရောဤသာရောယေရှုရှင်မြတ်၏ခန္ဓာရောအသွေးရောသောဝိညာဉ်တော်နှင့်ဖျားမြစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်ခြေခွဲပွဲသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ
ကြည်ကွယ်ပွေသောယေရှုရှင်သည်တည်စေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကြည်ကွယ်ပွေသောယေရှုရှင်သည်တည်စေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကနာတော်မူပါခမည်းတော်သားတော်တန်ရှင်းတော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေအစောင်းကမုန်းတော်ကုန်တော်ရှိသည့်တိုင်ကုမဆာ၍ကပါဆက်ဆက်ရှိပါစေဟိုသခင်ယေရှုကြည်ရရေးပြညာကိုကုလွန်တော်မူပါကြည်ရရကိုရဲ့တို့ရောက်စေတော်မူပါနိဒုရရကိုကောင်းကင်ဘုံတို့ရောက်စေတော်မူပါ ကရုဏာရှင်ယေရှုစိတ်ပတိနှစ်ကြိမ်မြောက်ထောက်ရှုဝေရခြင်းကြည်ကွယ်ပွေသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြစို့ဟိုထာဝရဖျားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏အပြည့်များဆက်ဖြေဖို့ရန်အတွက်ကိုရောဣသာရောယေရှုရှင်မြတ်၏ကနာတော်အသွေးတော်သဲဝိညာဉ်တော်နှင့်ပြည့်ပြတ်တော်ကိုပူဇော်ဆက်ကဲအနံ့ပါသည်ကြည်ကွယ်ပွေသောယေရှုရှင်သည်ခရစ်သု
ဖြင့်ကျွန်တော်တို့လည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့လည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။အစောင်းကဘုံတော်ကုန်တော်ရှိသည့်တိုင်ကုမာဆာ၍ကဘာဆက်ဆက်ရှိပါစေ။အိုသခင်ယေရှု။ရေရင်းသည်မြောက်ကိုဘုလို့တော်မူပါ။တပည့်ရကိုမြေသို့ရောက်စေတော်မူပါနှင့်။လူကြရကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ပရိသနာစီကုနာရကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်ကရုဏာရှင်ယေရှုစိတ်ပရိ၃ချိန်မြောက်ထောက်ရှုအပွေအားချေခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။ဟိုသာဝရဖျားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ပြေဖို့ရန်တွင်ကိုရောဤသာရောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သံဝိညာဉ်တော်နှင့်ပြောင်းပြောင်းကိုမစောစကဲအနံ့ပါသည်ခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအပြင်ကျွန်တော်တို့လည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအပြင်ကျွန်တော်တို့လည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်
ပထမအကြိမ်လဲတော်မူခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ပထမအကြိမ်လဲတော်မူခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ပထမအကြိမ်လဲတော်မူခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ပထမအကြိမ်လဲတော်မူခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ပထမအကြိမ်လဲတော်မူခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ပထမအကြိမ်လဲတော်မူခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ပထမအကြိမ်လဲတော်မူခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေသာမာဘုရားကုန်တော်ရှိသည့်တိုင်ဘုသခင်ယေရှုဒီရရေတရားကိုကနုတော်မူပါဒီပြရတော်ကိုရဲ့တို့ရောက်စေတော်မူပါနှင့်ဘုရားတော်ကိုကောင်းမြတ်မှုတို့ရောက်စေတော်မူပါအထူးသဖြင့်ကရိုင်းတနာခြင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းမြတ်မှုတို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပတိလေးချိန်မြောက်ထောက်ရှုဝေဟာခြင်းခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။အိုသာဝရဖျားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရန်တွေ့။ကိုရောဤသာရောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သုံးညင်းတော်၏ပြားပြကြောကိုပူဇော်ဆက်ကမ်းနှင့်ပါသည်ခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စဉ္တုတို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စဉ္တုတို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စဉ္တုတို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေအစောင်းကဘုံတော်ကုန်တော်ရှိသည့်တိုင်ကုမဆာ၍ကုမဆက်ဆက်ရှိပါစေဟုသခင်ယေရှုဒီရရေဒီများကိုခွင့်လွှတ်တော်မူပါဒီရရုံကိုရဲ့တို့ရောက်စေတော်မူပါနှင့်ဘုရားတော်ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအထူးသဖြင့်ကရိုက်တနာခြင်းကုနာတော်ကိုတောင်းကြသောသူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိ၅ချိန်မြောက်ထောက်ရှုဝေဟာခြင်းခြေကွဲပွေသောယေရှုရှင်၏ခရစ်သူကားတိုင်းကိုစီမုန်စိရိနီဦးမြို့သားကကူ၍ထမ်းပေးသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဘုရားဝရဖုရားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရန်တွေ့ကိုရောဤတာရောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သံဝိညာဉ်တော်၏ပြားပြတော်ကိုပူဇော်ဆက်ကမ်းအနှံပါသည်ခြေကွဲပွေသောယေရှုရှင်၏ခရစ်သူကားတိုင်းကိုစီမုန်စိရိနီဦးမြို့သားကကူး၍ထမ်းပေးခြင်းအပြင်စဉ္တုကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ
ချစ်ခွဲဝဲသောယေရှုရှင်၏ခရစ်သူကားတိုင်းကိုစီမုန်စေတနီဦးမြူသားကကူး၍ထမ်းပေးခြင်းအားဖြင့်စေတနီ၎င်းသောကာတစ်ခုလုံးကို၎င်းတနာတော်မူပါချစ်ခွဲဝဲသောယေရှုရှင်၏ခရစ်သူကားတိုင်းကိုစီမုန်စေတနီဦးမြူသားကကူး၍ထမ်းပေးခြင်းအားဖြင့်စေတနီ၎င်းသောကာတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏ခရစ်သူကားတိုင်းကိုစီမုန်စေတနီဦးမြူသားကကူး၍ထမ်းပေးခြင်းအားဖြင့်စေတနီကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏ခရစ်သူကားတိုင်းကိုစီမုန်စေတနီဦးမြူသားကကူး၍ထမ်းပေးခြင်းအားဖြင့်စေတနီကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏ခရစ်သူကားတိုင်းကိုစီမုန်စေတနီဦးမြူသားကကူး၍ထမ်းပေးခြင်းအားဖြင့်စေတနီကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်၏ခရစ်သူကားတိုင်ကိုစီမုန်စေတနီဦးမြူသားကကူး၍ထမ်းပေးခြင်းအားဖြင့်စေတနီကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်၏ခရစ်သူကားတိုင်ကိုစီမုန်စေတနီဦးမြူသားကကူး၍ထမ်းပေးခြင်းအားဖြင့်စေတနီကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏ခရစ်သူကားတိုင်ကိုစီမုန်စေတနီဦးမြူသားကကူး၍ထမ်းပေးခြင်းအားဖြင့်စေတနီကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏ခရစ်သူကားတိုင်ကိုစီမုန်စေတနီဦးမြူသားကကူး၍ထမ်းပေးခြင်းအားဖြင့်စေတနီကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဘုန်းတော်ကုန်တော်ရှိပါစေအစကဘုန်းတော်ကုန်တော်ရှိသည့်တိုင်ကုမဆာ၍ကပါဆက်ဆက်ရှိပါစေဟိုသခင်ယေရှုတရားရေးပြများကိုခွင့်လွှတ်တော်မူပါတပည့်တော်ကိုကဲ့သို့ရောက်စေတော်မူပါနှင့်သူကားတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအထူးသဖြင့်ခရစ်တနာစင်ကုနာတော်ကိုတောင်းတသောသူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိ၆ကြိမ်မြောက်ထောက်ရှုဝရာချေကြည်ပွဲပွဲသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဟုထာဝရဘုရားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ပြေဖို့ရန်တွင်ကိုရောဤတာရောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သံဝိညာဉ်တော်နှင့်ဖျားပြစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်ခြေကွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးခြင်းအားဖြင့်ကျွန်ုပ်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ခွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးခြင်းအားဖြင့်စေတနာကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ခွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးခြင်းအားဖြင့်စေတနာကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါကြည်ခွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးခြင်းအားဖြင့်စေတနာကို၎င်းလောကတစ်ခုလုံးကို၎င်းခြေခွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးခြင်းအဖြင့်စေတနာကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးခြင်းအဖြင့်စေတနာကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးခြင်းအဖြင့်စေတနာကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးခြင်းအဖြင့်စေတနာကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးခြင်းအဖြင့်စေတနာကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှပဝါဖြင့်သုတ်ပေးခြင်းအဖြင့်စေတနာကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။အသောကဘုန်းတော်ကုန်တော်ရှိသည့်တိုင်ကုမဆာ၍ကပါဆက်ဆက်ရှိပါစေ။ဟိုသခင်ယေရှု။တရားရေးပညာကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုငြိမ်းသို့ရောက်စေတော်မူပါနှင့်လူတကာတို့ကိုကောင်းမွန်သို့ရောက်စေတော်မူပါ။
ကရုဏာရှင်ယေရှုစိတ်ပတိခုနှစ်ကြိမ်မြောက်ထောက်ရှုပေးရအချက်ကြည်ပွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ဒုတိယကြိမ်လဲတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြဆို။ ကရုဏာရှင်ယေရှုစိတ်ပတိရှစ်ကြိမ်မြောက်ထောက်ရှုပေးရအချက်ကြည်ပွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ဒုတိယကြိမ်လဲတော်မူခြင်းအဖြစ်စိတ္တဂုဏ်၎င်းသောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ဒုတိယကြိမ်လဲတော်မူခြင်းအဖြစ်စိတ္တဂုဏ်၎င်းသောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မ
ဆက်ဖြည့်ဖို့ရန်အတွက်ကိုရောဤတာရောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သဝိညာဉ်တော်နှင့်ဖျားပြတော်ကိုဥစ္စာဆက်ကဟန့်နမသည်ကြီးကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါကြီးကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်ကြည်ကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ
ချေကွဲကွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကလည်းလောကကျွလုံးကိုလည်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေအစောကဘုရားကတော်ရှိသည့်တိုင်းဘုမဆိုင်၍ကပါဆက်ဆက်ရှိပါစေဟိုသခင်ယေရှုတပည့်ရိတ်ပြများကိုကုလတော်မူပါတပည့်ရုကုန်မြဲသို့ရောက်စေတော်မူပါနှင့်ဒီကားတော့ကိုကောင်းမြတ်ဖို့တော့ရောက်စေတော်မူပါအထူးသဖြင့်ခရစ်တနာချင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းမြတ်ဖို့တော့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစေပတိကိုးချိန်မြောက်ထောက်ရှုပွေရာအချင်းကြည်ကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်တတရားအချင်းလဲတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဘုရားဗုဒ္ဓဘုရားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ပြေမှုရန်အတွက်ဘုရောဟိတတော်ယေရှုရှင်မြတ်ဤခန္ဓာတော်အသွေးတော်သဝိညာဉ်တော်နှင့်ပြောင်းကြောကိုပူဇော်ဆက်ကဲ့နှံပါသည်ခြေခွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်တတရားအချင်းလဲတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်တတရားအကျင့်လဲတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်တတရားအကျင့်လဲတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်တတရားအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်းအားမြေပေါ်တွင်တတရားအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်းအားမြေပေါ်တွင်တတရားအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်တတရားအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်တတရားအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်တတရားအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်တတရားအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့၎င်းတော်ကုလုံးကို၎င်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေအသောကဘုံတော်ကုန်တော်ရှိသည့်တိုင်ကုမဆိုင်၍ကပါဆက်ဆက်ရှိပါစေဘုသခင်ယေရှုတပည့်ရင်းပြများကိုကုလွန်တော်မူပါတပည့်ရုံးကိုငရေတို့ရောက်စေတော်မူပါနှင့်လူကြီးရုံးကိုကောင်းမြတ်မှုတို့ရောက်စေတော်မူပါအထူးသဖြင့်ဂရိတနာရှင်ကုနာတော်ကိုတောင်းတသောသူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစေပတိဆယ်ချိန်မြောက်ထောက်ရှုပေးရခြင်းကြည်ကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချစ်ခွာခံယူတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဘုရားဗုဒ္ဓဘုရားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ပြေမှုရန်တွင်ကိုရောဟိတတော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သဝိညာဉ်တော်နှင့်ပြားပြတော်ကိုပူဇော်ဆက်ကဲ့အနံ့ပါသည်ခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချစ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချစ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချစ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချစ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချစ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချစ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎
chi kwe kwe do yesu shin yi wi yong no go chuk kwa khan yu ro mu chin a phin chi kwe kwe do yesu shin yi wi yong no go chuk kwa khan yu ro mu chin a phin chi kwe kwe do yesu shin yi wi yong no go chuk kwa khan yu ro mu chin a phin chi kwe kwe do yesu shin yi wi yong no go chuk kwa khan yu ro mu chin a phin khami ro ta ro tan shin do wi nyin do a phong no gung do si ba si san ga mo na go no si di jai ku ma sa yue ku ba sa sa si ba si o ta khin yesu we are in nya go ku no ta mu ba de bi ya ro go ye do yang si ro mu ba ni ဒီကရုကောင်းမြတ်သောရောက်စေတော်မူပါအထူးသဖြင့်ဂရိတနာရှင်ကုနာတော်ကိုတောင်းတသောသူတို့အားကောင်းမြတ်သောဘုဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစေပတိဆက်တခြင်းများထောက်ရှုပေးရခြင်းကြည်ကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင်ကြီးသောတန်ဖိုးဖြင့်လက်ဝါးကတိုင်၌ရိုက်နှင့်ခံယူတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို ဘုရားထာဝရဖျားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ဖြစ်ဝရန်အတွက်ကိုရောဟိတတော်ယေရှုရှင်၏ခန္ဓာတော်အသွေးတော်သဝိညာဉ်တော်နှင့်ဖျားပြတော်ကိုပစ္စဆက်ကအနံပါသည်ကြည်ကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင် ကြည်သောတန်မှုဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကြည်ကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင် ကြည်သောတန်မှုဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကြည်ကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင်ကြည်သောတန်မှုဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကြည်ကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင်ကြည်သောတန်မှုဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင် ကြည်ကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင်ကြည်သောတန်မှုဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကြည်ကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင်ကြည်သောတန်မှုဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကြည်ကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင် ကြည်သောတန်မှုဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကြည်ကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင်ကြည်သောတန်မှုဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကြည်ကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင်ကြည်သောတန်မှုဖြင့်လဝါကတိုင်၌ ရိုက်နှင့်ခံယူတော်မူခြင်းအပြင်ကျွန်တော်တို့ကလည်းကောင်းသောကုလုံးကိုလည်းကောင်းသနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေအစကားဘုလိုကုန်တော်ရှိသည့်တိုင်ကုမဆာ၍ကပါဆက်ဆက်ရှိပါစေဟုတ်သခင်ယေရှုရေရေပြည်များကိုခွန်တော်တော်မူပါတပည့်တော်ကိုယေတို့ရောက်စေတော်မူပါနှင့်သူတို့ကတော့ကောင်းမြတ်သောရောက်စေတော်မူပါ အထူးသဖြင့်ဂရိတနာရှင်ကုနာတော်ကိုတောင်းတသောသူတို့အားကောင်းကင်ဘုံသို့ဘုဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစေပတိတစ်ဆက်နှစ်ခြင်းမြောက်ထောက်ရှုပေးရခြင်းကြည်ကွယ်ပွေသောယေရှုရှင်သည်လောကကတိုင်းပေါ်၌အသက်တော်ဆုံးတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဟောထားဝရဖျားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏အပြည်များဆက်ဖြစ်ဖို့ရန်အတွက်ဘုရောဤတော်ယေရှုရှင်မြတ်ဤကံတော် အသွေးတော်သဝိညာဉ်တော်နှင့်ပြပြတော်ကိုပူဇော်ဆက်ကအနံပါသည်ကြည်ကွယ်ပွေသောယေရှုရှင်သည်လောကကတိုင်းပေါ်၌အသက်တော်ဆုံးတော်မူခြင်းအပြင်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါ
chi kwe pwe do yesu shin di lawa ka tai mo nai atat do son no mu chin a phin lo lo ko la ga lo ga ku lo ko la ga ta na ro mu ba chi kwe pwe do yesu shin di lawa ka tai mo nai atat do son no mu chin a phin lo lo ko la ga lo ga ku lo ko la ga ta na ro mu ba chi kwe pwe do yesu shin di lawa ka tai mo nai atat do son no mu chin a phin lo lo ko la ga lo ga ku lo ko la ga ta na ro mu ba chi kwe pwe do yesu shin di lawa ka tai mo nai atat do son no mu chin a phin lo lo ko la ga lo ga ku lo ko la ga ta na ro mu ba chi kwe pwe do yesu shin di lawa ka tai mo nai atat do son no mu chin a phin lo lo ko la ga lo ga ku lo ko la ga ta na ro mu ba chi kwe pwe do yesu shin di lawa ka tai mo nai atat do son no mu chin a phin lo lo ko la ga lo ga ku lo ko la ga ta na ro mu ba chi kwe pwe do yesu shin di lawa ka tai mo nai atat do son no mu chin a phin lo lo ko la ga lo ga ku lo ko la ga ta na ro mu ba chi kwe pwe do yesu shin di lawa ka tai mo nai atat do son no mu chin a phin lo lo ko la ga lo ga ku lo ko la ga ta na ro mu ba chi kwe pwe do yesu shin di lawa ka tai mo nai atat do son no mu chin a phin lo lo ko la ga lo ga ku lo ko la ga ta na ro mu ba khmi do ta do tan shin do win yin do a phong do goun do shi ba si sa sa ga phong do goun do shi di chai ku ma sa yuin ku ba sa sa shi ba si o ta khin yesu yu ya re ti mya ko pu lo chaw mu ba ti bi ra ro ko ngi ye do yang se ro mu ba ni tu li ga ro ko ga mi mon do yang se ro mu ba a chi ti pi great the na chin ku na ro ko chang ta do do ro a ကောင်းကင်ဘုရားတို့ဘုဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိ33ကျင်းမြောက်ထောက်ရှုဝေဟာခြင်းကြည်ကွယ်ပွေသောယေရှုရှင်အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွင့်ဖက်ထားစီတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဟိုသာဗရာဖျားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရန်အတွက်ကိုရောဤသာရောယေရှုရှင်မြတ်၏ကနာရောအသွေးရောကိုယ်ပစ္စကနမာတိခြေကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွင့်ဖက်ထားစေတော်မူခြင်းအားဖြင့်စေတုကလကောင်းမောကနုလုကလကောင်းတနာတော်မူပါခြေကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွင့်ဖက်ထားစေတော်မူခြင်းအားဖြင့်စေတုကလကောင်းမောကနုလုကလကောင်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွင့်ဖက်ထားစေတော်မူခြင်းအားဖြင့်စေတုကလကောင်းမောကတုလုံးကလကောင်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွင့်ဖက်ထားစေတော်မူခြင်းအားဖြင့်စေတုကလကောင်းမောကတုလုံးကလကောင်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွင့်ဖက်ထားစေတော်မူခြင်းအားဖြင့်စေတုကလကောင်းမောကတုလုံးကလကောင်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွင့်ဖက်ထားစေတော်မူခြင်းအားဖြင့်စေတုကလကောင်းမောကတုလုံးကလကောင်းတနာတော်မူပါကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွင့်ဖက်ထားစေတော်မူခြင်းအားဖြင့်စေတုကလကောင်းမောကတုလုံးကိုယ်၎င်းတနာတော်မူပါ။ခြေခွဲပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွင့်ဖက်ထားစေတော်မူခြင်းအားဖြင့်စေတုကို၎င်းမောကတုလုံးကို၎င်းတနာတော်မူပါ။ခြေခွဲပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွင့်ဖက်ထားစေတော်မူခြင်းအားဖြင့်စေတုကို၎င်းမောကတုလုံးကို၎င်းတနာတော်မူပါ။ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။အသောကဘုံတော်ကုန်တော်ရှိသည့်ကြာ၏ကုမာစာ၍ကပါဆက်ဆက်ရှိပါစေ။ဟိုသခင်ယေရှု။ယေရေပြည်များကိုဘုလွန်တော်မူပါ။တပည့်တော်ကိုမြေသို့ရောက်စေတော်မူပါနှင့်။လူကြီးတို့ကိုကောင်းမြတ်ဖို့သို့ရောက်စေတော်မူပါ။အခြေတည်း great နာချင်းကုနာတော်ကိုတောင်းတသောသူတို့အားကောင်းမြတ်ဖို့ဘုဆောင်တော်မူပါ။အာမင်ကရုဏာရှင်ယေရှုစိတ်ပရိ34ကျင်းမြောက်ထောက်ရှုပေးရခြင်းကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုတင်းကြော်တော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့
ဟူသာဝရဖုရားကျွန်ုပ်၏ပညာနှင့်လောကတစ်ခုလုံး၏ပညာဆက်ဖြေဖို့ရန်အတွက်ဘုရားဣဒါရောယေရှုရှင်မြတ်၏ကံတော်တော်အသွေးတော်သံဝိညာဉ်တော်နှင့်တရားပြတော်ကိုပူဇော်ဆက္ကအနံ့ပါသည်ခြေကွယ်ဝဲသောယေရှုရှင်၏အလောင်းတော်ကိုသင်ကြတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွယ်ဝဲသောယေရှုရှင်၏အလောင်းတော်ကိုသင်ကြတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကကြည်ခွေးပွေသောယေရှုရှင်၏အလောင်းတော်ကိုသင်ကြတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကကုလုံးကို၎င်းသနာတော်မူပါကြည်ခွေးပွေသောယေရှုရှင်၏အလောင်းတော်ကိုသင်ကြတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကကုလုံးကို၎င်းသနာတော်မူပါကြည်ခွေးပွေသောယေရှုရှင်၏အလောင်းတော်ကိုသင်ကြတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကကုလုံးကို၎င်းသနာတော်မူပါကြည်ခွေးပွေသောယေရှုရှင်၏အလောင်းတော်ကိုသင်ကြတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကကုလုံးကို၎င်းသနာတော်မူပါကြည်ခွေးပွေသောယေရှုရှင်၏အလောင်းတော်ကိုသင်ကြတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကကုလုံးကို၎င်းသနာတော်မူပါကြည်ခွေးပွေသောယေရှုရှင်၏အလောင်းတော်ကိုသင်ကြတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကကုလုံးကို၎င်းသနာတော်မူပါကြည်ခွေးပွေသောယေရှုရှင်၏အလောင်းတော်ကိုသင်ကြတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကကုလုံးကို၎င်းသနာတော်မူပါကြည်ခွေးပွေသောယေရှုရှင်၏အလောင်းတော်ကိုသင်ကြတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကကုလုံးကို၎င်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။အဆောင်ကဘုံတော်ကုန်တော်ရှိသည့်ကြိုင်ကမဆာ၍ကဘာဆက်ဆက်ရှိပါစေ။ဟုသခင်ယေရှု။ဝိရဤပြည်များကိုခွင့်လွှတ်တော်မူပါ။ဝိရတို့ကိုယေသို့ရောက်စေတော်မူပါလေ။လူတကာတို့ကိုကောင်းမြတ်မှုတို့ရောက်စေတော်မူပါ။အထူးသဖြင့်ဂရိတနာခြင်းကုနာတို့ကိုကြောင်းကြသောသူတို့အားကောင်းမြတ်မှုတို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစေဗတိ35ချိန်မြောက်ထောက်ရှုဝေရခြင်းခြေကွေးဝေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဟိုသာဝရဖျားကျွန်ုပ်၏ပညာနှင့်လောကတစ်ခုလုံး၏ပညာဆက်ဖြေဖို့ရန်အတွက်ဘုရောဟိတာရောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သံဝိညာဉ်တော်နှင့်ဆရာပြုတော်ကိုပူဇော်ဆက္ကအနံ့ပါသည်ကြည်ခွေးပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့သည်လောကတစ်ခုလုံးရှင်လန်းဝမြောက်ပါပါ၏ကြည်ခွေးပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့သည်လောကတစ်ခုလုံးရှင်လန်းဝမြောက်ပါ၏ကြည်ခွေးပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့သည်လောကတစ်ခုလုံးရှင်လန်းဝမြောက်ပါ၏ကြည်ခွေးပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့သည်လောကကြည်ခွေးပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝမ်းမြောက်ပါ၏ကြည်ခွေးပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝမ်းမြောက်ပါ၏ကြည်ခွေးပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝမ်းမြောက်ပါ၏ကြည်ခွေးပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝမ်းမြောက်ပါ၏ကြည်ခွေးပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝမ်းမြောက်ပါ၏ကြည်ခွေးပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝမ်းမြောက်ပါ၏တန်ရှင်တော်မူသောဘုရားအားလုံးစုံကိုတန်ဆိုင်တော်မူသောဘုရားသိခြင်းနှင့်ကျင်းသောဘုရားကျွန်တော်တို့ကိုနာတော်မူပါတန်ရှင်တော်မူသောဘုရားအားလုံးစုံကိုတန်ဆိုင်တော်မူသောဘုရားသိခြင်းနှင့်ကျင်းသောဘုရားကျွန်တော်တို့ကိုနာတော်မူပါတန်ရှင်တော်မူသောဘုရားအားလုံးစုံကိုတန်ဆိုင်တော်မူသောဘုရားသိခြင်းနှင့်ကျင်းသောဘုရားကျွန်တော်တို့ကိုနာတော်မူပါတနာခြင်းမေတော်တိတသောညီဝိဒယသာသရှင်ခြင်းစံနာကိုပိတ်ကြသောနာရောတာမြေလျာလည်းဖြစ်သောတိကေမာမင်္ဂလာစီစေတိဤစေယတနာရှိနေကြသောသူရေဝိပါဒသုတိကေမာထနာတို့ကြည့်သောရှောက်ပါသည်ဤမြေယယကညီတော်မူစေခြင်းကေမာနတော်တို့သူတို့စပန်တော်ကြပါသည်သူတို့ရှိနေစီရဖြစ်သောတိကေမာနာရောမျက်စိတော်ကိုသူတို့စီတော်လည်းလည်းတော်မူပါ
Sinadana cincike samace temunya ci sindalani bisonamdo kenya Maria isya nama lumya doka kemai wanganai seram bido petulumya jomna do daro yesu go jinojo adyaro muba Amin Karunashin Yesu Karunashin Yesu Karunashin Yesu Yehanama Postina Yehanama Postina Yehanama Postina Yintachin Mero Nhìn ta chim mê rô. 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 Nhìn ta chim mê
ကရောမီဒူဒီတချေဇာချီမွန်တော့ဗနာပြနေပါမီနီ
အလုံးစုံကိုတနိုင်တော်မူသောဘုရားသခင်ကြီးမြတ်တော်ထံသို့ကုန်တော်ရှိခြင်းအရှင်သခင်သည်ပြည့်တဲ့ပြည့်ချွတ်မြတ်သောမြင့်ရှင်ဖြစ်တော်မူပါသည်အာမင်ယေရှုရှင်နှလုံးတော်ထံဆုတောင်းမြတ်တာအလွန်သက်ရှိမြတ်တော်မူ၍ကျေးဇူးပေါင်းဤဘုရားစာပြတော်မူသောယေရှုရှင်နှလုံးတော်ကိုရောကိုကျွန်ုပ်ရှိကိုကိုယ်ပဲပါသည်ကိုရောကိုကျွန်ုပ်ချစ်မြတ်လိုပါသည်ကျွန်ုပ်၏ပြင်းများအတွက်ထက်သန်သောဝန်လေးခြင်းဖြင့်ကျွန်ုပ်၏မထိုက်တန်သောလုံသားကိုကိုရောအားအနံ့ပစောပါသည်ကျွန်ုပ်ကိုနေချစေတော်မူပါစိတ်ရှိစေတော်မူပါစင်ကြယ်စေတော်မူပါပရောဟိတ်တော်ကိုလုံးဝရယာနာခံစေတော်မူပါကောင်းမြတ်တော်မူသောယေရှုကျွန်ုပ်သည်ကိုရော၌၎င်းကိုရောထက်၎င်းအသက်ရှင်နေထိုင်နိုင်ရန်ယေရှုမြတ်ကိုပေးတော်မူပါအန္တရာယ်များတဲ့တွင်ကျွန်ုပ်ကိုကာကွယ်တော်မူပါဒုက္ခဝေဒနာများနှင့်တွေ့ကြုံရသောအခါကျွန်ုပ်အားနှိမ့်သိမ့်တော်မူပါကျွန်ုပ်၏ခန္ဓာကိုယ်ထဲဇမခြင်းကိုဝေဒနာတော်မူ၍သောဝိနေတရာဘောချက်များကိုလည်းကုညီမဆာတော်မူပါကျွန်ုပ်ဆောင်ရနေသည်များ၌ကရောရှင်ကောင်းကြီးပေတော်မူ၍ကောင်းသောသိခြင်းဖြင့်သင်နိုင်ရန်ကျေးဇူးတော်ကိုဝေဒနာတော်မူပါအာမင်ဟိုယေရှု၏ရှင်နှလုံးတော်ကျွန်တော်တို့ကိုဝေဒနာတော်မူပါဟိုယေရှု၏ရှင်နှလုံးတော်ကျွန်တော်တို့ကိုဝေဒနာတော်မူပါဟိုယေရှု၏ရှင်နှလုံးတော်ကျွန်တော်တို့ကိုဝေဒနာတော်မူပါယခုကိုရမြကောင်းကြီးမင်္ဂလာအတူတကွခံယူကြမှာဖြစ်ပါတယ
Yeah.